จ้าป่วยรีมาเลยเลยไอ้ชะกาเจ๋อเอ๋ยเราบ่มาเอาหิงอัตตะบ่ရှင်จิมุอัตตะရှင်นี่ด้วยเอ๋ยเราบ่เอาเนตะเงินจิเม้หาอานายูริโกดูมาทอกแค่เนลุงเงလက်မမြောက်ပင်ကြွေပြသွားတဲ့ကြေတလုံးမော။တွားချင်ရာတွားပါစေ။ငါသားရီစိတ်ချမ်းသာပြီးရောဆိုတဲ့မင့်အမီငါအရှိသေး။မင်းပဲစီထွက်သွားမယ်မသိနိုင်တော့။စိတ်မချမ်းသာဘူးလေကွာ။ငိုချလိုက်။ငိုချလိုက်ပါအရှိသေးဆိုတော့အန်ကျိတ်ထားရကနေမျက်ရည်တွေကြိုးကျလာတယ်။ခက်ကူကကွာ။မဟုတ်မခန့်အမီရီအတန်တိတ်ပုံငိုရတယ်မြင့်မြတ်တဲ့မိခင်တွေမျက်ရည်ပိုကြရတယ်ငါတို့ဟာကောင်မလေးနဲ့ပြည့်ရင်ဘီယာတောက်ပြီးအသေးကွဲရမယ်အရွယ်တနက်ကိုင်းပြီးမိုင်းဆွဲနေရတယ်လက်ပြတ်သွားတဲ့ညတွေခြေထောက်မဲ့သွားတဲ့နေ့တွေနေပေါ့ငါကတိတ်တက်တက်ရှိတာမဟုတ်ဘူးအမေပို့လိုက်တဲ့မြစ်တာတွေနဲ့ရဲရှင်နေတာလာကွာအုတ်ထုံနောက်ပြန်ဆောင်ခဲ့အုတ်ချုံရီမူရွေးပွဲကနည်းနည်းယူတချို့ကိုဖူးကြည့်သွားကြည့်ရအောင်မင်းကအဲ့တလိုခက်ထွေထွေကောင်းအတူတူပခုံးတိုင်းရွာရိုးကိုပေါင်းလျှောက်တချင်းအော်ဆိုခဲ့ရတာနှင်းမြတနာကိုမင်းရီစားစကားလိုက်ပြောခဲ့တာဒူးတုံနေတာချစ်လို့ဆိုပဲတချို့ကပြည့်ရက်ပြည့်တွေတိတ်တိတ်ကလေးတန်တဝင်းဆန်ခဲ့ပြီဂျင်းပေါင်းမီတူပြဲ့နဲ့တူမီထန်းထွက်သွားတော့ကလူအပ်တာတွေကိုကြာကြာဒုက္ခပေးရမယ်ငါဆက်လေးရှော့တော့ပြီကွာတဲ့ငါမှာကြက်တီးမွေးညင်းထကြံခဲ့ရဖြေငယ်ကလေးတစင်းဆိုပေမဲ့လှိုင်းချင်းနေနဲ့ပင်လေတဲ့ပေါ့ပေါ့ပါပါပါပဲဟစ်ကောင်းရင်မိုင်းဆွဲရတာစလေးစားတော့တော့ကလို့မခတ်ပါဘူးကွာတဲ့မင်းပြောခဲ့တဲ့စကားငါနားရေကမထွက်ဘူးမင်းကလိုက်တက်တယ်အမေစကားထက်ခစ်ကပြောတဲ့စကားကိုပိုနားထောင်သွားတာငါအရှိသေးတော့မင်းအမေပီပီရှင်ကွဲခံခုံယူနေရှာပေါ့မတရားတဲ့ညီမမိုက်နေရတာကမှအသက်ရှူချောင်းမင်းလက်မြောက်ချင်းအတန်ဆိုတာတတိရှိသူတွေသာကြားနိုင်ကြောင်းမလိမ်မိုးမလိမ်မာလူငယ်တွေအတိဆုံးလိုရာခီးရောက်ဖို့မြစ်တွေလည်းကောက်ကွေစီစင်းရတာပဲမင်းစိတ်ကဖြောင်လွန်နေကြာလေမယိုးသားလေကဘာကြီးမှာတီးမခံနိုင်တဲ့အဆုံးအနိုင်နဲ့ပိုင်းသွားတာများလားအရှိတော်ဘုံမအောင်ရင်အသက်မရှင်ခြင်းဘူးအသက်ရှင်နေသည့်အရှိတော်ဘုံအောင်နေနေလှိုင်းဦးအချိန်ပေးပြီးနားထောင်ပေးကြသူအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်